จังตามเนี่ยจังเสียจุ้ยปีนายเฉยไปลงลูกไก่เนี่ยสุดเลยแต่งกูเต้นเสียไปบ้างไหมဒီညအသင်းစရဲ့အမြင်ကအမေရိကန်ကျောင်းသားများအတွက်စိတ်ဒုက္ခခက်ခဲဖြစ်စေပြီးအချို့ဆိုရင်အကျွေးဆက်နိုင်ဖို့အတွက်အချိန်ပိုင်းအလုပ်များလုပ်ကင်နေရပါတယ်အသက်28နှစ်အရွယ်ရိုစီဟာကောလရဲ့ကျွေးပေးနိုင်ရန်ဝါနာပါယာအကဖြစ်နယူးယောက်မြို့မှာကလတ်တစ်ခုမှာအလုပ်လုပ်နေပါတယ်ဖွဲ့ရတာနဲ့အကျွေးပေးစရာမလိုတော့ဘူးဆိုတာသိရတဲ့အတွက်ကျေနပ်စရာပါပဲလို့ပြောပြခဲ့ပါတယ်သူနာပြူကြောင့်အတွက်ကျောင်းဆရာပြေးနေရတဲ့ရိုစီကကလတ်မောင်အကမဲဖြစ်ရတဲ့တယောင်မှုတွေကိုသိရှိပြီးသားဖြစ်ပြီးဝေရှားခြင်းနဲ့သူတိုင်းလှုပ်လို့ရတဲ့အလုပ်မဟုတ်ဘူးဆိုတာကိုသိရှိထားပါတယ်။ဒါပေမဲ့ဒီအလုပ်မျိုးမလုပ်ဘူးဆိုရင်လေအခြားကျောင်းသူတွေလိုပဲငွေကြေးအဆင်ပြေမှာမဟုတ်ပါဘူး။ဒီလိုမှမလုပ်ရင်နောက်ထပ်ချင်းငွေယူရတာမျိုးဒါမှမဟုတ်အလုပ်နှစ်ခုလုပ်ရတာမျိုးလုပ်ရနိုင်တယ်လို့ဆိုပါတယ်။အကောင်ဆုံးညကတော့တညထဲနဲ့ဒေါ်လာ3000လောက်ရခဲ့တဲ့ညဖြစ်တယ်လို့ပြောပြခဲ့ပါတယ်။ဒါပေမဲ့ညတိုင်းတော့အဲ့လိုမျိုးရတာမဟုတ်ပါဘူး။ယမန်နှင့်စတင်ဘာလာပညာသင်နှင့်ကလေးကစတင်ကပုဂ္ဂလိကကောလိပ်တွေရဲ့ပြည်မြတူရှင်စရိတ်ဟာ400ခိုင်နှုန်းခန့်မြင့်တက်လာကြောင်းအမေရိကန်သတင်းနဲ့ကမ္ဘာရက်ဘို့မဂ္ဂဇင်းအရာသိရပါတယ်။တာမန်ဘွဲတစ်ခုရရှိလို့တဲ့ဒူရယာတိုင်းကောလိပ်ဘွဲလိုက်စားတင်ပေမဲ့အကောအချများအ ਨੇ ဆုံးရှော့ချနိုင်မဲ့ပါနတ်တဲ့နီလန်များရှိပါတယ်။လူငယ်တွေက၄နှစ်သားအကြောင်းမတက်ခင်တစ်နှစ်နှစ်နှစ်လောက်ဂျူနီယာကောလိပ်တက်မြောက်နိုင်ကြောင်းလေးနှစ်မြောက်မှာပွဲရရှိနိုင်ကပထမနှစ်သွေးမှာငွေရချို့စူးစောင်းနိုင်ကြောင်းလင်ကွန်းရှင်းဒီမြုံနံမှုမှာဘန်နာရေးစီစဉ်သူဒန်ဟာနန်ဒက်စ်ကပြောကြားလိုက်ပါတယ်။နောက်နှစ်ပွဲရရှိပြီးအကျွေးမရှင်းတီအထီတော့အကဖြစ်ခိတာတံမွေးဝမ်းကြောင်းပြုနေရတာဖြစ်ကြောင်းချက်ချင်းမထွက်သေးပေမယ့်အနာဂတ်မှာအခြားအကသမားများကိုလည်းကူညီခြင်းကြောင်းရိုစီကပြောပြသွားပါတယ်လို့သိရပါတယ်ရှင်။